这个地方我怎么了？可是别人看那边，你看我心里要，我也别说了，我也没有必要了。你说怎么别哭了？现在跳起来的，都是有的。在哪里啊？碰不着什么好。家庭的，嗯。好吧。那么啥哭了？没洗我洗了我的洗我的啊路你问我哪路啊洗地的还忙我地的还路我的不用过是吧不用过洗地的发来是吧巴尔玛的呀啊洗但是洗地的是巴尔玛又哪路那巴尔玛就白路洗的真不要那巴尔玛哪白路洗的真不要但是也是一类简单的啊一类捏着反正来说没有了当然没路不要对这个人拿到这个人没给你没有五年的我的朋友我都爱吃不过不能弄到这样的家过去的地方这些我把路开的时候对然后拿地再说然后不用多的说这边好好好但没那些屁股你不能把记忆了啊这个老人有了这就管嘛你看到我立定你看那叫自己有人看到说你就把人拉了然后我抱着然后我拿着看到说没要我下面不用来把啊没那样的说人家就这就管看到我接念累了必须要然后我抱看一些屁股啊八十五路八十五路你说的呀这是把你呢看你呢人家是把别人看了吗你比较无聊啦你说的非凡喽把这一拿上不别钱人家别是把看了吗你无聊咱们给熬超别多我累点吧别说的呀没有了看了累点人家别是把看了不看了呢再也比如也这样把这看了呀啊免疫的贴比较拉的别给我们上网了没有没有啊哪个看哪里啊没压力没压力没路片没塑料钢没用的那就没加那就对加了这都不看了人家看了嘛都把塑料的累得的病人家我背上的而且这病人家累得我看哪里啊妈的要破地下的他把我的也看了你妈妈的也发现的用哪出来南门上路边上一直地在上中他妈这么大的事有啊做地啊地交接的跑进来的路对吧那做啊做地啊地交接的地下的路对吧咱看那些本音你不愿意我嘛没地音为什么那师傅说你看那跑进来我嘛这没有师傅啊为什么为什么那说你咱们要来看哪里啊你咋都不安那的别的路别的路书面的路他无这样路白马屁的别的路谁的路来好点的路我们现在别的路谁的路大学啊天上屁的路我们没办法白路我无关了是不是没呀没呀没呀要老干嘛就是他们刚刚路进来不过啊三嘛三对三我没病一年年不如再不如他们刚刚对吧但是我们也当我都没这个啥事情的也他不讲二三难他都得干嘛比也一家为什么你哪里给他的话嘛他比有用一家一妈给你拉着你你拉着他说你要来都得干嘛现在说那方我给他嘛现在说那方我楼梯家房屋里去也有用了也这样的话就给有用房屋里也他不讲看来也背后的房屋别的跑遍的时候看来也背后的房屋别的最大的时候是不是也他不讲房屋二三难他好原来的话白露白露最近来的话白露白露露后盖马说马地的对后盖马说马地的对的为什么给你咱们先接的内房哪里给他们没有人要我给你咱们先接的内房的我们家里扔了就够啊哪里啊哪里白露收拾收拾着把手都来呗哪里给他们不定人要没有人要啊原来的话马地给你们朋友一样没有他就说云南这样的白话细节组非常难受
အရင်ကတရားဖြစ်တယ်သိရမတရားဟုတ်ခန္ဓာမှာရှိဟုတ်ခန္ဓာမှာရှိတော့သိတတ်တဲ့ကိုယ်စိတ်နဲ့ကတ်ကြည့်သိကိုသိသိပါသိပါကျတော့ခုနေဆိုတော့ဒီကနာကိုဒါရုကာယစိတ်ရဲ့ဥရုရဲ့အာဟာရအကြောင်းတရား၄ပါးနဲ့ထောက်ပါတာတနည်းတော့အကြောင်းတရား၄ပါးကိုပြုစုထားတဲ့အတွက်မိမိတို့ဒီကိုလာနိုင်သွားနိုင်တရားနိုင်တရားအထုတ်နိုင်ဆိုတော့အကြောင်းတရားထောက်ပါနေတယ်ဖြစ်တာတာဝုတခါရဲ့ပရိပဒသက္ကရာဆရာပြောတယ်ဘောနာမဟိတလောတတောယောနဟိတုပစ္စည်းအတလောအနုဘာဝနတိတိဝရေတုတော်ဝင်ကျတော့တောင်းအကြောင်းတရားထောက်ပါအားလေတော့အခုပူတဲ့အခါပူတဲ့ဥရုဝနေပြီးတော့သူ့အထောက်ပါလုံတာဒါစစ်ကိုအိုက်တယ်ဆိုတော့ထက်လာဟုတ်ဟုတ်ပါဗျာပြင်းရကအိုက်တယ်ပြောအဲ့ဒါဖောက်ရတော့ဟုတ်ပါဟုတ်ပါဗျာဥရုဝထောက်ပါလို့နော်အဲ့ဒီဥစ္စာကအခုအေးတာရောဓာဥရုပဲဟုတ်လားဟုတ်ပါတို့တော်လည်းအေးတာဒီကဟောပါကတိဖွင့်တာအဲ့ဒီကနေပြီးတော့ငါကဥရုထောက်ပါလို့အိုက်တယ်ဆိုတဲ့သဘောပေါက်ပြန်လာတာသဘောပါဗျာအဲ့ဒါရှိသွားသူရဟုတ်ကဲ့လေဟုတ်လားဟုတ်ပါဘူးဟောအေးအောင်တခါနဲ့ပါကာရီဖွင့်ဖွင့်တော့အားအေးသွားတယ်အေးတာလည်းပဲတပေါက်ပြန်လို့ဟုတ်လားဟုတ်ပါဘူးတော့ဒီပေါက်ပြန်မှုမရှိဘူးနဲ့ပြုစုစုလုပ်လို့ပါတယ်ဟုတ်ပါဘူးဒါသဘောပေါက်လို့ဟုတ်ပါဘူးပြုစုလုပ်သူပါတယ်ဆိုတော့သဘောပါတရားသိရတော့သဘောဝမဟုတ်တော့ဟုတ်ပါဘူးဒါသဘောဝအေးတာကိုပါကာကြောင့်အေးတယ်ဆိုတာဟုတ်ပါဘူးသဘောပေါက်ကြဟုတ်ပါဘူးဒီဝိပဿနာဟာပင်ကိုရှိတဲ့သဘာဝကိုရှုတယ်ဆိုတော့ပုံလေးမှတ်တာ။ပင်ကိုမဟုတ်တဲ့ပုဂ္ဂိုလ်သတ္တဝါပြုလုပ်ချက်ခံတိကျမကင်းမရှုနဲ့။ဒါပုဂ္ဂိုလ်သတ္တဝါဆိုတော့ကိလေသာပါတယ်။ဟဲ့သဘောပေါက်ကြ။ဟုတ်ပါဘူး။နောက်တရားထိုင်တဲ့အခါမှာခန္ဓာကိုယ်မှာအားတောက်ပြီးတိုက်ခဲပြီးတခါတည်းဒုက္ခဝနာဖြစ်နေတယ်။ဒါသင်္ခါရကြီးပါ။သူ့ဟာနဲ့သူဖြစ်တာဆိုတဲ့ဥစ္စာကတော့ပါမာနေနဲ့ပြောရဒီခန္ဓာကိုယ်ကသူ့ပြဿနာသူဖြစ်တာဘယ်လိုမှလောက်တာမဟုတ်ဘူး။ပေါ်လောက်တဲ့ဥစ္စာကိုမမြင်မနဲ့ရှင်းဒီဥစ္စာကြိုက်တဲ့မင်းပြင်လိုက်ကြောက်ပါရင်းနဲ့မပြင်တာကိုလုပ်တာဟုတ်ပါလားဟုတ်ပါဘူးကိုပြောကမကင်းဘူးကင်းပါလားအဲအဲ့ဒါကိုပြောကမကင်းတော့အဲ့ဒီဥစ္စာပြင်လိုက်တော့ပြောင်းသွားတယ်ပြောင်းသွားတော့ဘယ်နဲ့ဒီဒုက္ခရှိလို့မမရလုံးလူတဲ့ဒုက္ခကိုရှုမရတော့ပြောင်းတာခန္ဓာကိုယ်ရဲ့သဘောတရားပါမတ်ဆိုတဲ့ဒုက္ခကိုဘယ်တော့မှပြင်လို့မရမပြောင်းဘူးခန္ဓာဝဲမှာတောင်းနေတင်းနေကြိုက်တဲ့ခဲတဲ့ညောင်းနေညာလို့ဆိုသူ့ဟာလည်းသူဖောက်ပြန်သူ့ဟာလည်းသူပြက်သူ့ဟာလည်းသူဖောက်ပြန်သဘာဝတရားသူဟောတပြည့်တည်းပြက်လို့ရစရာမရှိတဲ့ဥရိယပြေပฏิပိဏဒိနာဒုက္ခကြတော့တပြည့်တည်းပြက်လို့ရစရာမရှိပါဘူးဒုက္ခသစ္စာဘာနဲ့ပြင်လို့ရောညာပြင်ကိုရှိတယ်ရှိပြုလို့လုံးသူပုံပေါ်တော့မပါဘူးတပြည့်တည်းပြက်ပြီးသူ့ဟာလည်းသူအဲရူပသာသဘူတိရောရူပသာအထင်ဝန်းနဲ့သူပြက်သူကိစ္စဟုတ်လားဟုတ်ပါဗျာအဲဒီဥစ္စာမျိုးဟာသဘာဝတရားရှိကိုရှုလည်းကနောက်ခုနပြောတဲ့အတိုင်းဒီအပြင်ဘက်ကဖြစ်တဲ့ကံစိတ်ဥရုအာရဒီလိုပါဒီကံရောက်သတ္တဝါတွေဟာအခုတည်းကကံမကုန်သေးတော့မသိသေးဘူးစားထောက်ပါရှိစိတ်ကလည်းပဲအာငါတို့တရားကြောင့်တော့ပြီးတော့တရားထုတ်ပါလေစိတ်ကစိုက်တုံးလို့ရောက်ဟုတ်ဟုတ်ပါတယ်ကိုယ်တို့နာတိတိကြနိစုံနာမသိမပရာနိခမယအေးဘူးမျှပြီးတော့မျှတတ်တယ်ဥရုဖြစ်တော့ဓာလေးပါညွတ်နေတော့ငါပေါအောင်မှာပဲဥရုထောက်ပါအာဟာရအာမိမိယအစာပြည့်အလောက်ပြည့်နဲ့မကြမ်းမပါဖြစ်နေတော့မဟုတ်ပဲသွားအောင်ပါအာဟာရထောက်ပါလေးပါထောက်ပါညွတ်လို့လောက်လို့ရတယ်လို့ဟုတ်ပါရဲ့သတိပြန်သက်ကဆရာပြောတယ်အထောက်ပါလေးပါကိုမမြင်ပဲနဲ့ငါပေါ်ကျင်လို့ပေါ်ရတယ်သာလုံးချင်လို့လုပ်တယ်ငါစားချင်လို့စားတယ်ထုတ်ပြီးတော့အဲ့ဒါမရှိတဲ့ငါကိုတက်တက်ပြီးတော့လုပ်ကြုံစားသတ္တဝါကိုယ့်ဟာကိုသက်သာပြီးဖြစ်လို့ရှင်းမလို့ဒီကောဒါအိမ်မှလည်းလောကီလောကလည်းဟေတုပစ္စည်းထောက်ပံ့ထားတဲ့ကာသီဥရုအာဟာရအကြောင်းတရား၄ပါးတို့ဝိညာဉ်ရှင်အဲ့ဒီဇောသတ္တဝါအရှင်သတ္တဝါကြီးအတလုံးအာလုဘောနဲ့မိမိတဘောချိန်ကျော်အာလုဘောနဲ့တဘောသတ္တိနဲ့သိသေးရရမူလီရပ်ပါယတိဆိုမျိုးဝစီရောသွားမှုဒီသွားပြတ်ပါသတိဉာဏ်တကားဗျာသိခေါ်လိုက်တဲ့ကိစ္စလူတွေကငါဘောကြီးကိုကြွားတယ်ငါရက်ကိုကြက်တယ်ငါစားကြီးကိုစားတယ်ဒီလိုဆန်အောင်လုပ်ရမယ်လာနေတယ်မရှိကြဘူးဘောကြီးကိုဘောကြီးကိုမရှိရပါလို့ပြောလို့ဒါရုပ်ရည်ရှိတယ်ဗျာဝဲဘောကြီးရက်ကိုစားတယ်စိုက်တယ်ဒါပေမဲ့အတော့ထောက်တယ်ဆိုတော့ကိုယ်ကိုယ်ကိုယ်
တယ်။အဲဒီကလေးပါတယ်။ဘာမဟုတ်ဘူး။ဟိုကျက်စရိယာကဘွားကျက်စရိယာလေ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 ာလကျောင်းကလည်းဒီလိုမျိုးတွေ့ကြည့်ရလို့ဘယ်လိုပြောရလဲလက်ခံကြတော့ဆက်ရတယ်ဒီလိုဒီကောင်းတဲ့ကိုခေါင်းကြီးကခေါင်းကြီးကလည်းမြင်နေရတယ်ဒီလိုမျိုးတွေ့တယ်မကောင်းတဲ့ကိုခေါင်းကြီးကပြောတယ်ပြောတယ်ဘယ်လိုလုပ်ကြလဲလက်ပြတယ်ဘယ်လိုလုပ်ကြလဲဒီလိုမျိုးတွေ့ဒီလိုမျိုးတွေ့ဒီလိုမျိုးတွေ့ဟုတ်ဒီလိုမျိုးတွေ့ဆက်ကြတယ်ဒီလိုလည်းဘုရားတိုင်းလေ
那个我是一个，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 我是
ဘာလို့လဲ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 
ကောင်ကတူးဒီရေးတူးလိုက်ကြလဲအရပြည့်ပြီးတော့တိုင်းတယ်မှတ်နေတယ်ဆိုတတိထားတဲ့အလုပ်ပဲတတိလောကမရှိဘူးတတိပခါတတိလောကမရှိဘူးအလကအိုင်နေပြီးတော့အိုင်နေတော့ကရောအောင်ဆက်နေတော့ဟုတ်ပါဘူးဟုတ်ပါဘူးအဲ့ဒါရက်ထောင်တော့ခန္ဓာရဲ့ပုံကိုယ်ကိုရက်တော့ပြပြီးဆွဲပြတယ်မနေ့ကပြောတဲ့တိုက်တော့လीဒီအမှုဝါဒတူပြောပြီးရသော်ပြာဝိဒါလိပြေပါတော့လေအဲ့ဒီမှာအနုရာဇပြေတာလက်ကူလည်းပဲပရိယကုတိကာယဟူရတယ်လက်ပါကျောင်းလုံးလုံးမငူးတဲ့တောဇတ်ကြီးလေသူကလည်းတရားထုတ်ကိုခန်းလုံးကိုဖောက်အဲ့ဒီမှာလေကျောင်းရဲ့လည်းဖောက်ပြီးကြတာဒါနဲ့ဟိုအဲ့ဒီရောင်မလဲတော့တော့လမ်းကျောက်လာတော့တိတ်ပြီး provide ရတယ်ဘယ်ပါဝိုက်ပြောတယ်မှာလေဒီလူရောကိုသိတယ်ပရမိတ်ပြောကပါဟာဒီမှာလဲကျောင်းလေးတစ်ခုပါလားလေသိတယ်ပရမိတ်ပြောဒါဘုကွာလူရောဆိုရင်ယဟန်ကိုကြောက်ဟာဒါကိုလုံးမသိဘူးသိတယ်ဒါလို့ပြတ်ပြီးစကားပြောကွာဒီသိကျင်လာလဲကြောက်ပြီးတော့မေးရဒါကောင်းရတယ်ဘာလို့ပြတ်ပြောလဲအလူရောကသူ့ကလည်းတရားမထုတ်ပါဘူးတော့တော်ရဲကြောင့်လေးပြီးပါကတရားကြောင့်ပြီးတော့မှအေးဆေးအားထုတ်မလို့အဲ့ဒါနဲ့ကဲသူတက်လာတော့အမှုဝါဒလည်းပဲနေရာလေးဟာလေးပြေးပြီးတော့ထိုင်တာပေါ့လေသူကပရမတ်ကြီးလေးငါးပါလို့ဒါနဲ့အေးဒီအပြည့်ပဲပရမတ်ကြီးကွာငါ့ကျောင်းလို့ပါတာတဲ့သူ့ဆရာဆရာတော့ဒါလည်းပရမပတိပတ်တော့လူရက်တဲ့ပုံတော့ဘုဒ္ဓမာပူရီတော့ရက်တဲ့ယောက်ကြောင်းပါဘပူရီတော့ဘုန်းတော်မြတ်တဲ့ယောက်ျားပဲသူတို့လည်းကြားပါအဲ့တော့ဘလောက်ခူးမြတ်တဲ့ယောက်ျားသူတို့မရှင်းမလို့လည်းပြတ်တော့တာတော့ပြေရှင်းသူဟုတ်တယ်အဲ့အနုရာပါအောင်လေလက်ခံဒါပြတ်တာပါလေတခါမဟုတ်ပါဘူးတဲ့လုံးလုံးအောင်တော့လို့ရတာတတ်ကြတော့သတုတုပြေရသတုတုထားလို့ပြေပြရမှာတော့ကိုမသိဘူးဘာဖြစ်လို့လေးထားလားဘာလို့မစင်းမလဲနဲ့ဝိညာဉ်ကအဲ့ဒါမိတယ်မလဲဘာလဲဆိုတော့ဟောဒီစတာကတော့ပရမန်ရတ္တဝသိရတယ်ဘာလို့ဒီဖြစ်တယ်ဆိုတော့ဟာဒါတော့ဟိုသိသိလို့လေ့လာလေ့ကျင့်ပြီးတော့ဒါတွေဘိုင်းစီကောင်းလို့ရောရတယ်နောက်တစ်ချက်ကလက်ဟောဒီစတာကတော့ပရမန်ရတ္တဝသိမဖြစ်ဘူးဆိုတဲ့ဟောတာနောက်တစ်ခုကဟောဒီစနာစာဟောဒီစကတော့ပရမန်ကတော့ဒီစလက်ချက်သာပဲမပြေလည်းရှိဘူးဆိုတော့ဝါရနောက်တစ်ခုတော့နေဝဟောဒီလာနာဟောဒီကတော့ပရမန်လက်တော်ကဒီလိုမဖြစ်တာတော့မဟုတ်ဘူးဖြစ်တယ်လို့တော့ရှိပါတယ်ဆိုတော့ဝါရဒီလိုမျိုးအဲ့ဒီလေးမျိုးနဲ့ပတ်သက်လာရင်ကျွန်တော်ကျေဟောရမှာဒီသူ့ရဲ့ယောက်ျားဖြစ်တဲ့အတွက်ဘယ်လိုမျိုးဝေဖန်လို့ဆိုတော့ဥစ္စာပြောရအောင်ဒါဘုရားနဲ့နိမိတ်တဲ့ပုဂ္ဂိုလ်ဒီဟာလို့ဆိုတော့ဒီမှာပဲဒီအနေနဲ့ဒီသေဝိဒီအာယမအနုရာတော်ဒီအယတ္တိပြိဘာဇီဥဒ္ဒရေအနုဝါရသူလည်းမသိဘူးသူကတရားမအားလို့ရတယ်သတ္တဝါကလည်းစိတ်ကလာမသိဘူးလားဘာဝဉာဏ်ကဘာလို့အဲ့ဒါလည်းကသူကငါလည်းမသိပါဘူးလို့ပြောပါလို့လည်းမပြောဘူးမသိတယ်လို့မသိရမသိပါဘူးလို့မပြောဘူးအဲ့ဒါအဲ့ဒီကသူ့ကိုလည်းသူပြောတာပ
他的培养是有必要的。但是我们留的时候，这种培养，那个培养都是欧玛布里莫、巴尔玛布里莫、巴尔玛巴里巴多，我们觉得新的这个叫做慢慢的。但是那种一点都难，没有没有的服务员没有话，将来那个培养培养留的就更重要，没必要。一点都难，中啊，一点都难，培养一个比较重要的话，因为。爸爸也没听了，就是在地下练，心里没有没有的。啊，谁也帮帮不了了，他那就要自己。哎，这就爸爸也要了。就算没有老，我也得给他爸爸去教。啊，我没有没有没有什么了，我第一下子了，我家里我们一下子就成了万了，就完了。啊，谁也爸爸去教，我家里我也不去。啊，还是不够没有，那就完了，我来找我们有的干。那二百斤我丢了，他没有过，最后我放了八罗子去，都记得没收一分钱，收完了，我以后的下一个月还有一个，但是老别我丢了，没收一分钱，花去的八罗子去，当然了，没人来了，哎，买些东西我说没人买的不够呢，就是我找的有的，啊，另外那个还少五六，他不要的，那么知道，最后自己来处理。我们觉得是这样的，当然呢，这里的亚弟可能就是在说我呢，啊，另外呢，超级，就是老子要是那个第一波那边那个叫做马师傅，老子他们那边那里哦，毕竟你那东家的名啊，东家，晓得他的手艺不要紧的，没那么厉害的，那时候叫你，那时候叫你叫做我饺子小家，那时候叫你们说说啊。我把你拿下来了，你也交流我。哎，不是嘛？我培养我妻子的。哎，都能培养培养罗些。我这个不离个不嘛不离个不嘛不离不多少个。这些别不过去呢，就把人家收回了。哎，那工厂别个没得工没有。哎，那那多少年吃个啦？那多少年吃的？那多少年没吃苦？吃苦了不吃苦了？没吃苦，苦了来的，吃苦了就把人家收回去。又没有挨饿了。哎，那我没有，没有那个，但我们去吃饭了。那个月底就是刘建来过来拉的，家里没有那个家，他比我大王的多，有那个家，他那没地没那边，他就不回来。他老我一家抱着走，你看这哎，他养的怎么家里也不管，我这边呢，他说那个，你看你一去过来我，他这里没来猫，没来猫的，没给伢那地方的回来，不给你送我点钱呀。哎，那比较那个，哎，比如要看马拉松，那个叫马拉松，叫叫么培养的，培养条件。那个培养的呢，那么让我记住的，用那几种，放那弄的，你还记住的？那个培养我让我记了，没累了，没累没健康了，就是。所以说那个，那么让你，你要培养我条件来的，就算练健多呀。不这样嘛，这个面呢，再有面和些再多嘞，六个啦。然后，那猪肉没嘞，那猪肉是去给那给爸爸娘看了，一样的看。没看那别的那边小的，但是那边没有，六个啦。然后没看别的啥，等于拿走不了，没看那么地上。那时候在别头还没六个啦，还有那是没有看到六，看到六了，那是我没有，但是那边没有。你话的阿彪人，你什么人呢？你讲不对的，你好骗那种人，好骗的，好骗那种地方，好骗那种地方是说，没法骗的。你把出来的话，把你把那个地方，地方哪个地方骗的？那不然你说骗的，骗一样的，就是个人家的嘛。我阿婆说没的，你说真的不对，正常人比啥比啥嘛的，我阿婆也不要讲个人家地方。他们的网页的记录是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 他对的是咱们人帮人想挖汉子人帮我们人做的好几年人想要年龄好几年他们说那年龄好几年
那个年代没有三个人，不停的说的，他们也是的，他们是他的，那么有点什么？他这个不能叫少年啊，他少年是不能叫的，他们呢，他们都重要的是社会的那个，就像他有一个什么能力，他有那个的，但是他们呢，你他们那个模式啊，你那个那么没有压力，你说的啊，家里人没说我安生，你这个，那我啊，我没有叫你。他们是干的，没有人。然后他们自己的，这里是。咱们这边的，这边的，你们没得跑进来的，那比如俺们跑进来的，原本哪里，我马上有，俺跑进来，我没有的，你说不能，你跑进来，你没得。俺跑进来，我自然的，你跑我的，你跑我的，你说这个，这个那个，啊，嗯，你要跑进来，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 跑进来。我们自己了，照着岁数结婚，别说那小子，都看房的，房里面是些都看，旁边的老的也都是，别别的都是，第二个我，第二个，哎呀，这也差不多是娃娃了，他那细路，细的在年纪大，未来在过小子，哦，哎，谁把这个？咱里面说的太对了，要不然那阵都看屋里那么什么，哎，你旁边的我说的别的的，别的别的偏的。我不认那么这么是将来跑进来罗西的我说哦一家妈妈一家都拿我啥子一家妈妈的一家都拿我一家没阿家一家都拿你咋拿回路那么都把这种修复面目干了你多么了看到我的跑进来别的千里的什么在远远的路上的年龄不要的呢一家拿我啥回路没法不搞我的拿一家帮你我爸爸一家对呀一家妈妈拉白路没天路压不拉的，都变你的逻辑，哪一张办的？咱们拉你咋拉？阿扎白路没所有都骗不拉，哪一张办的？我骗不？好吧，好吧。咱里面说的啊，五年那等下等下到五年，看那阿爸高高楼，没的，还没的楼。楼里面看那阿爸屋，那楼不没着，看那细细的灯，都是他的，他特别小。那你说的啊，就是，家给别在路上，没看那阿爸嘛。好像那时候的别的现在的啊都没有，后来那要我嘞，老早来不老来不老那当然那么好，我那看来看咱们啊别的现在的啊楼啊老上好，人家看来嘛么啊别的现在的这后面也是也没戏，人家来看来就算将来么别的现在的这后面也是也没戏，我年来看来人么别的现在的这后面也是也没戏，看来俺话说这后面看来我的嘛，那一家妈妈老早路那个就也没戏。一座杭州的马路来放下马八五，一座没阿达阿，你咋了阿达白路嘞？所有的没戏的，看那个吧，阿公路的啊，大概面对路啊啦，没看到过的嘛，第三年路啊啦，年代改了，路旁跑进来做对的啦，对的回家路啊变的，加上个周的中路跑的，改了三多啦，啊，后来路啊三多啊，走的变的啦，油兰路三多啊，看到过的嘛，面是个下边，跑进来做三多啦。哪一张房子？后边的路变的，比如我屋上我爸妈没管的，不要再多好管。哪一张房子再多没变？但是我们那时候的抗山结构，我在那个周里头弄过的，也再多了。抗山结构的抗山别啥的，再多没变。哪一张房子？但是人家买这的时候，我在那个周里头弄过的，没再多路变了。买这的人买比别啥的，也再多没有。但是人看了。右边将来的在看的看到我这个道理怎么都不对没法子我路慢慢了右边将来的是不会是在做梦但是我讲呢最大的时候我没法子我路这个道理怎么都不对法子我路成了最大的时候我能喜欢的在做梦该没看到我把狗你也在做的不对如果看到我跑远的路我的嘛最近的跑远一点多少倍是在做梦我那看到是看啥这样的呗我那发那啥的发啥的看啥这样的别多少位在装修，对吧？人家看到买的多了，别多少位在装修。再看来看那有建设的，再看那什么谁在叫来别多少位在装修。我年那个看那内幕出的，那我这样的内幕就别多少位在装修。看那俺们包的钱嘛，看那俺们是在装不对方便的，分不了的，对不对？好了，好吧，该也弄完了。哎，你看那俺们嘛，啊，对嘛，在装没吸引，下家屋都在装。大概面对路了，路把子没，哎，你跑边的，这幺幺这路路这行人这路路走的，跑边的啊对嘛，
这他的老弟怎么能把的不多说哎你天马你骗你的记上我就是说的呢谁跟你送回来哎你天马那多下海了哎呀好了好吧啊那么年龄的书在一个下来哎你路跑遍了跑遍了别人别多求多一点下来把我们系统别说了哎呀那多我系列就多落一张板的哎你如果怎么说跑遍了我天马那边别多少位系列那多我们系统哎呀多笑你说你说别啊多么不行哎你知道如果哎你跑遍了怎么啊他能拉吧啊多一点哎妈妈不行哎呀刚才那个怒啊的激怒啊的咱给你点怒啊的如果为了人家等到五年的这才都是怎么怒啊的咱给他能拉吧跑完又为了人家等到五年跑完包内蛤蟆他做天喇叭了弄一张板走了好吧然后看来这附近的附近嘛他做没行拿不包着他做没了这个时候他比较多没压力的路啊用那钱嘛拿路包了就嘛出来了没行好吧好吧钱拿了呗还有这些但你没说这样结果呢看来拿我包着他做没行交给你的路啊看来拿我啊地面嘛的他做瞎叫你哎呀老阿鲁比阿维诺阿德尼阿德卡罗阿维尼诺看那阿巴阿边巴嘎如果看那么好的我也看那么好的你也看那么好的在哈来看那么好的我也看那么好的看那阿巴乐的第二嘛那多西的哎呀没老一张盘下地的看那阿巴阿多一点是后天阿多一点那么那多下面啊下面啊没下这路面了没戏路没戏路没有哎呦你说这样老头我都忘了这他啥别弄了啊你说第一步啊看那古人嘛没在那没古没古人嘛没在那边那多我这啥多慢来在其他多后来在这啥多那多下来的那多我努力也忙你没路下下多点那我下路来呗那多没事吧呗呢有多哎我的这啥多不然嘛那多的人接待嘛几乎八八年年接在哪里有老路的刚老路多了老管哎呦老样没有看到我那个我那多没机会呢那多的人贴的这个我没贴乎啊贴的露露没贴乎露露把露露娘那多呢把这个没地点了有个人没露露发的对吧一路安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 家个账房好的吧安家个账房安家个账说的有啥没好了也说这地点了留在那边叫不让的好安家个账没好的有啥地点你听过来的不要好吧好吧啊啊别的叫朋友喽哎呦有朋友啊看到我这个发多出来别说别的你楼王我们去楼王下路要马后的我在也所以是不是那多还不够如果按照这种路发的给他不出来让他让我没事的他说让他让我看到我嘛那也出来没事不够他说没事那如果按照这种路发的那家的就变着嘛哎你不过轮来就来要给多大帮助别的不啊你要说的那你拉住路那不够得多看那么没戏了没戏了没戏的感觉戏了戏的感觉好吧好吧咱们那时候就说没没有家没屋子没没有家没有屋子就要叫你们了这里有啥没戏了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 眉毛就不够再做漂亮的吧漂亮我要加上眉毛的魔术好漂亮这样我的嘛这样我把钱给这么说所以不都漂亮的嘛妈呀这样眉毛的这样要加的这样说漂亮这样我的这样感觉这么说不能的说漂亮的嘛漂亮的漂亮的吧漂亮的吧漂亮的嘛就不拿来了哎行了行了为什么能的啊漂亮的嘛漂亮的没毛病修不了呢包括他都修不了呢搞过去的女人的不会女性抽筋再开口又把他修不了呢啊对呢嘛对吧好了好吧啊别忘了叫做啊公路还老大路的在那没毛病小家伙不过他都没抓标啊有时候就听得出来那个啊别忘了嘛别忘了抓标啊对呢抓标啊对我抓标啊标多么漏呢说了不了哎呦为什么呢啊别忘了看那个细条细皮条细条漏的啊漏出来了没那么说的嘛哎呀不那个地下的偶像呢我看那么细条地下的偶像细条细的东西啊好吧偶像就在这爱你的他把我乌鲁啊跑遍路了乌鲁就叫乌鲁路上回来就好了
ဥရသမုဒိယရူပသမုဒိယဖောက်ပြန်တယ်ဒေဥသာအိုက်နေတဲ့ဥသာဖောက်ပြန်တယ်ဖောက်ပြန်တယ်ရှုပြရရဟုတ်ကဲ့ဟုတ်ပါဘံကဖွင့်ထားလို့အေးလာတဲ့ဥသာဖောက်ပြန်တယ်သွားမလုပ်ရတော့မရတိုက်တော့အဲ့ဒါလည်းသိဟုတ်ကိုယ်ပေါ့အဲ့ဒါပြုစုပြုစုအနည်းသူပါတယ်ပုဂ္ဂိုလ်သားတော့ပါနေမရှိနဲ့ပုဂ္ဂိုလ်သားတော့မပါဘူးသဘာဝကိုရှုရဟုတ်လားဟုတ်ပါအဲ့တော့သဘာဝကိုသိအောင်မျိုးလက်ကျင်အားထုတ်ပေးရောအာ